မင်္ဂလာပါဘိုးစော channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မိတ်ဆွေတို့ကိုကျွန်တော်တို့26ရက်ဇာတာပတိနေ့ပြီးရင်29ရက်တောက်ကြနေ့ပြီးရင်ကျွန်တော်တို့2ရက်နေ့3လပိုင်း2ရက်နေ့တနင်္လာနေ့ဒီ3ရက်အတွင်းမှာလာနိုင်ခြေအလားအလာကောင်းတဲ့ပရိတ်5ခုကိုကျွန်တော်ရဲ့မိတ်ဆွေတို့ကိုပြောပြပေးမှာဖြစ်ပါတယ်26ရက်ကနေပြီးတော့ကျွန်တော်တို့3လပိုင်း2ရက်နေ့အထိဒီ3ရက်အတွင်းမှာလာနိုင်ခြေအလားအလာကောင်းတဲ့ပရိတ်5ခုကိုပြောပြပေးမှာဖြစ်တယ်ဒါဆိုရင်ဒီ3ရက်အတွင်းမှာလာနိုင်ခြေအလားအလာကောင်းတဲ့ပရိတ်5ခုကတော့3ညပရိတ်1ပရိတ်ပြီးရင်5ပရိတ်ပြီးရင်6ပရိတ်9ပရိတ်ဒါတော့ဒီ3ရက်အတွင်းမှာအထူးဂရုစိုက်ရမယ်ပရိတ်5ခုဖြစ်ပါတယ်လာနိုင်ခြေအလားအလာကောင်းတဲ့ပရိတ်တွေဖြစ်တဲ့အတွက်ကျွန်တော်ရဲ့မိတ်ဆွေတို့အနေနဲ့နေတိုင်းနဲ့တိုက်ကြည့်ပြီးတော့ကျွန်တော်တို့ဒီပရိတ်5ခုတွေကပဲအထူးဂရုစိုက်စေချင်ပါတယ်ဒီထက်မှကျွန်တော်ရဲ့မိတ်ဆွေတို့ကျွန်တော်စီမှာပေါက်ပေးယူထားတဲ့မိတ်ဆွေတို့ကိုကျွန်တော်ကပရိတ်2ခုကိုကျွန်တော်ရွေးချယ်ပေးထားတာဖြစ်ပါတယ်လာနိုင်ခြေအလားအလာအကောင်းဆုံးပရိတ်2ခုကိုရွေးချယ်ပေးထားတာဖြစ်ပါတယ်အကယ်၍ဒီဗီဒီယိုကိုကြည့်ရှုနေတဲ့မိတ်ဆွေအနေနဲ့ကျွန်တော်စီမှာပေါက်ပေးယူခြင်းနဲ့ဆိုရင်3ရက်အတွင်းမွေးပရိတ်ပေါက်ပေးယူခြင်းနဲ့ဆိုရင်ကျွန်တော်တို့Viber နံပါတ်ဖြစ်တဲ့399564လုံး954ကိုလာပြီးတော့ပြောပေးလို့ရပါတယ်ခင်ဗျာ3ရက်အတွင်းမှာလာနိုင်ခြေအလားအလာကောင်းတဲ့ပရိတ်2ခုကိုကျွန်တော်စီပေါက်ပေးယူထားတဲ့မိတ်ဆွေတို့ကိုချပေးထားတာပဲဖြစ်ပါတယ်ဒီတစ်ပတ်မှာဆိုရင်ကျွန်တော်စီပေါက်ပေးယူထားတဲ့မိတ်ဆွေတွေ2ကြိမ်အောင်မြင်ထားတာဖြစ်ပါတယ်ဒါကတော့3ကြိမ်မြောက်ထပ်ပြီးတော့ပေါက်ပေးချပေးခြင်းဖြစ်ပါတယ်ကျွန်တော်ချပေးမဲ့အဲ့ဒီပရိတ်2ခုတည်းမှာလာနိုင်ခြေအလားအလာအကောင်းဆုံးပရိတ်တစ်လုံးကိုလည်းကျွန်တော်ပေါက်ပေးယူထားတဲ့မိတ်ဆွေတို့ကိုရွေးချယ်ပေးထားတာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ရဲ့မိတ်ဆွေတွေအနေနဲ့3ရက်အတွင်းမှာအထူးဂရုစိုက်စေခြင်းနဲ့ပရိတ်5ခုကတော့3ညပရိတ်1ပရိတ်5ပရိတ်6ပရိတ်9ပရိတ်ဖြစ်ပါတယ်ဒီဗီဒီယိုကိုကြည့်ရှုအားပေးကြတဲ့မိတ်ဆွေတဦးတယောက်ချင်းစီကိုလည်းကျွန်တော်ဘိုးစောမှာကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ